ကိုမိတ်ဆွေကစီပွားရေးလုပ်ငန်းလုပ်နေသူတွေဖြစ်စီပွားရေးလုပ်ချင်သူတွေဖြစ်ဒီဗီဒီယိုလေးကိုအစားဆုံးကြည့်ဖို့တောင်းဆိုပါတယ် business လုပ်ငန်းတစ်ခုကြီးထွားဖို့ဘာကြောင့် system ကဒီလောက်တော့အရေးကြီးတာလဲဒီနေ့ဗီဒီယိုမှာတော့ business system ဆိုတာပါလဲ business ကိုဘယ်လိုကြီးထွားဆရာနဲ့ပတ်သက်ပြီးမျှဝေပြတာဖြစ်ပါတယ် 1 system ဆိုတာပါလဲ system ဆိုတာကအလုပ်တစ်ခုကိုဘယ်လိုလုပ်သတ်မှတ်ထားတဲ့နည်းလမ်းစီကံအတိုင်းပြန်ပြီးတော့လုပ်နိုင်အောင်တည်ဆောက်ထားတဲ့လုပ်ငန်းစဉ်ဖြစ်တယ်။ဥပမာစားတောက်ဆိုင်မှာဆိုရင် customer ဝင်လာမယ်လက်ခံမယ် order ယူမယ်ဒီချန်ပို့မယ်ပြင်ဆင်မယ်အစားတင်မယ်ပြီးတော့စစ်ဆေးမယ် customer ပေးမယ်ငွေရှင်းမယ် feedback ယူမယ်ဒါကို process လို့ခေါ်တယ်။ဒါဆိုရင်ပုံစံမရှိရင်တောင်မှ customer တို့ရဲ့ဝန်ထမ်းတွေအေးစိတ်လေးပတ်သက်မှဖြစ်ပါတယ်။ True system ရှိရင် owner ရဲ့အချိန်ပို့ပြီးတော့လွတ်လပ်စေတယ်စီပွားလုပ်ငန်းတည်တဲ့ချိန်မှာတော့ owner က order မှာတာတော့ marketing လုပ်တာတော့ funding လုပ်တာတော့ stock စစ်ဆေးတာတော့လုပ်နိုင်တယ်ဒါပေမဲ့ business ကြီးလာလို့ရှိရင်ဒါတခုကို owner တယောက်နဲ့လုပ်မရတော့ဘူးဒါ system နဲ့လေပေးရမှဖြစ်ပဲဒါကြောင့်မလို့အပေါ်မှာရဲ့ system အတန်းသူကတိဆောက်ထားမယ်ဆိုရင်သူ့ဝန်ထမ်းတွေကဒီအတန်းလမ်းစဉ်တော့လှုပ်ထုံးမှာဖြစ်ပါတယ်အဲဒီချိန်မှာတော့ owner ကဘာလုပ်ရမလဲဆို business ကြီးထွားဖို့ဘယ်လို grow လုပ်ရမလဲ customer လို့ဆက်ဆံရမလဲ finance ဘယ်လိုကြီးထွားရမလဲ view ဟာ strategy ဆိုတဲ့ view ဟာပဲသူကကောင်းထက်မှာအာယုံဆက်ပြီးတော့ဆွေးဖို့လုပ်နေပြီ 3 quality ကိုတသမတ်တီဖြစ်ပါစေ business ကြီးလာတဲ့အခါမှာအရေးကြီးတဲ့ပြဿနာကဝန်ထမ်းတရားမတူတော့ဘူး customer တယောက်ကိုဝန်ထမ်းအရာကောင်းကောင်းဆက်ဆံတယ်ဝန်ထမ်းဘီကတော့ကောင်းကောင်းမဆက်ဆံတာဒါက system မရှိတာဖြစ်တယ် system ရှိလို့ရှိရင်တသမတ်တီပဲ quality ပဲဖြစ်ဒီလိုစီကံပဲဖြစ်ဒီလိုပေါင်းစံနဲ့ပဲသူကသွားပေးမှဖြစ်ပါတယ် 4 system ကလူအသစ်တွေကိုမြန် training လုပ်စေနေတယ်ဥပမာအခုနပြောတဲ့အပေါ်မှာ system အတန်းရှိသွားပြီဆိုရင်ဝန်ထမ်းအသစ်လာလို့ရှိရင်ဒီ system အတန်းသူကလုပ်ဆောင်သွားမှဖြစ်တယ်ဒီအတန်းကြည့်ရင်လည်းသူကတော့ training အများကြီးပေးဆံမလို့တော့ပြီးတော့ customer service တို့ customer ကိုတွေ့ဆုံတဲ့နေရာမှာပြီးတော့လိုအပ်ချက်ကိုမြင်မြန်တဲ့နေရာမှာပြီးတော့ order လက်ခံတဲ့နေရာမှာပြီးတော့ငွေပေးကိုစစ်ဆေးတဲ့အခါမှာဒီလိုမျိုးအပေါ်မှာ system ကရှိပြီးသားဆိုရင်ဝန်ထမ်းအသစ်အတွက်လည်း training ကအရင်လိုအပ်နေဖြစ်တယ် 5 system စီမ business ကိုအခြေချက်လို့ရတယ်ဖြစ်ပါတယ် business တစ်ခုမှာဆန်ဖြစ်လာမယ်အချင်းချင်းအခုနပြောတဲ့ process တို့ပြီးတော့ဒီ product တို့ sale တို့ marketing တို့ customer service တို့ပြီးတော့ finance တို့ HR တို့ system နဲ့တည်ဆောက်ထားလို့ရှိရင်ဝန်ထမ်းအသစ်တွေအတိလာလို့ရှိရင်လည်းအဲ့ဒီနေရာ position ကိုသူတို့ကောင်းကောင်းလုပ်ဆောင်မှာဖြစ်တယ်ဗီဒီယိုမှာတော့ business system ရဲ့အဓိကအကျိုးကျေးဇူးကတော့ owner ရဲ့အချင်းကိုလောလတ်စေတယ် quality ကိုတရမတီထိနိုင်မယ်ဝန်ထမ်းအသစ်တွေကိုလည်း training မြန်ပေးလွယ်မယ်အမားတွေကိုလည်းရှက်ချနိုင်မယ် business ကိုလည်းမြန်အခြေချနိုင်ပါတယ် business ကြီးလာဖို့ owner ကပို့ပြီးတော့အလုပ်လုပ်ဖို့မဟုတ်ဘူး business ကို system နဲ့လေးပေါအောင်တည်ဆောက်ဖို့ပါပဲဒါကြောင့် business owner တယောက်အနေနဲ့ဒီအလုပ်ကိုငါဘယ်လိုလုပ်မလဲဆိုတာထက်ဒီအလုပ်ကိုဘယ်လို system နဲ့တည်ဆောက်မလဲဆိုတော့ပို့ပြီးတော့မေးခွန်းကပို့ပြီးတော့အရေးကြီးပါတယ်ကျွန်တော်ကတော့ဘယူကွန်ဖြစ်ပါတယ်နေ့စဉ် business နဲ့ marketing နဲ့ entrepreneurship နဲ့ boost summary ကိုနေ့စဉ်မျှဝေပေးတာဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော်ရဲ့ Facebook YouTube channel ကိုလည်း subscribe လုပ်ပေးဖို့အားလုံးကိုတောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်